င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ10ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ KNU ကရင်မျိုးသားအစည်းအရုံးမူဒရခိုင်တမဟာ9နေမြေအတွင်းကစစ်ကောင်စီတပ်စခန်းကို KNLA ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ပြည်သူခုခံတွန်းလှန်စစ်နှစ်နှစ်တာအတွင်းချင်းပြည်နယ်ထဲမှာတော့စစ်ကောင်စီတပ်စခန်းစီးနှင်းသိမ်းပိုက်မှုက9ကြိမ်ရှိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာစစ်ကောင်စီတပ်ဖွဲ့တွေဟာခရီးလမ်းတွေကိုအရင်ကထပ်ပို့ပြီးတော့စစ်ဆေးလာတာကြောင့်ခရီးသွားကုန်တွေတွေဘလို့မျိုးခက်ခဲနေကြပါသလဲ။ဖကတ်မြို့နယ်လုံခင်းရက်ွက်ထဲမှာရှိတဲ့စစ်တပ်ကစစ်ကောင်စီတပ်နဲ့ရဲတွေဟာလမ်းသွားလမ်းလာပြည်သူတွေစီကနေပါသမားပတ်စံတွေတောင်းနေတဲ့အကြောင်းသတင်းပေးပို့ချက်နဲ့စကိုင်းတိုင်းကလေးမြို့မှာစစ်ကောင်စီတပ်ရဲ့နေအိမ်မီးရှို့မှုနဲ့စစ်ရေးပဋိပက္ခတွေကြောင့်ကာလကြာရှည်စစ်ဘေးတိမ်းရှောင်နေကြတဲ့ပြည်သူတွေစာနယ်ရိက္ခာအကူအညီတွေလိုအပ်နေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆက်နော်ကနေတင်ဆက်ပေးသွားမှာပါရှင်။ကျန်းယူကိနမြူတာစီယုံမူဒရခိုင်တမဟာငါနေမီထေမာစစ်ကောင်စီတပ်စခန်းကိုဘုဒ္ဓဟူးနဲ့မနေ့ပိုင်းကကိနမြူတာလူမျိုးရဲ့တပ်မတော်ခိုင်ရဲ့ပူပေါင်းတပ်တွေတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့မူဒရခိုင်ကထုတ်ပြန်ထားပါတယ်။အင်းနာ90ကျော်ရှိတဲ့အဲ့ဒီလူတော်မြို့နယ်ခေပူကျေးရွာအုပ်စုထဲကဆတ်လော်ကျိုးစစ်ကောင်စီတပ်စခန်းဟာပြည်သူတွေနေတဲ့နေရာနဲ့နီးတယ်လို့တွာလာကြတဲ့အကြောင်းသူအကြောင်းသားတွေအပါအဝင်ပြည်သူတွေကိုစစ်ဆဲမြင်းမြန်းတာနဲ့ရွာသေးချင်းချောက်ပစ်ခတ်မှုတွေပြုလုပ်လက်ရှိတဲ့စခန်းဖြစ်တယ်လို့ KNU မှုတော် KN တပ်မဟာ9ပြောခွင့်ရဒုတိယပုံမှုကြီးစောကလင်တူကပြောပါရယ်ဆက်လော်ကျိုးစစ်ကောင်စီတပ်စခန်းဟာပြည်ခဲ2009မှာလာရောက်တည်ဆောက်ထားတဲ့စခန်းတစ်ခုဖြစ်ပြီးတော့အဲ့စခန်းကိုတိုက်ခတ်သိမ်းပိုက်ချိန်မှာစစ်တပ်ဘက်ကတိုက်ခတ်တေဆုံးမှုတွေရှိပြီးလက်နက်ကြီးလက်နက်ငယ်နဲ့ကြီးစံတွေလည်းတင်စီခဲ့ပါရယ်ဒီစခန်းတိုက်ခတ်သိမ်းပိုက်ခံရပြီးနောက်တည့်မှာတော့လူတော်မျိုးနဲ့အနီးတွဲကကျေးရွာတွေကိုစစ်တပ်ကတိုက်ခိုက်ရေးလေနဲ့ဇင်းနဲ့လာရောက်ပုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။ပြည်သူခုခံတွန်းလှန်စစ်နှစ်နှစ်တာအတွင်းချင်းပြည်နယ်ထဲမှာစစ်ကောင်စီတပ်ရဲ့စခန်းတွေကိုစီးနှင်းသိမ်းပိုက်မှု9ကြိမ်အထိရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ပါတယ်။စက်တင်ဘာလ9ရက်နေ့မှာကြာရောက်တဲ့ပြည်သူခုခံတွန်းလှန်စစ်နှစ်နှစ်ပြည့်အစီရင်ခံစာမှာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လိုက်တာဖြစ်ပါတယ်။ချင်းပြည်နယ်ထဲခုခံတွန်းလှန်စစ်ပထမနှစ်မှာစစ်ကောင်စီရဲ့တပ်စခန်းကိုစီးနှင်းသိမ်းပိုက်မှုကတစ်ခုသာရှိခဲ့ပေမဲ့ဒုတိယနှစ်မှာတော့စစ်ကောင်စီတပ်စခန်း၈ခုအထိစီးနှင်းသိမ်းပိုက်နိုင်ခဲ့တယ်လို့အစီရင်ခံစာကဆိုပါတယ်။ချင်းပြည်နယ်ထဲဒုတိယနှစ်မှာစစ်မျက်နှာအသစ်တွေဖွင့်နိုင်ခဲ့ပြီးနေမည်ဆိုးမှုထိန်းချုပ်မှုပို့ပြီးတော့အားကောင်းအောင်ဆောင်ရွက်နိုင်ခဲ့ကြောင်းနှစ်နှစ်အတွင်းနှစ်ဖက်ထိတွေ့တိုက်ပွဲပေါင်းအကြိမ်ရေ950ကျော်ဖြစ်ပွားခဲ့ပြီးတန်ချက်ကရင်နစီကိုဖျက်ဆီးနိုင်ခဲ့တယ်လို့ဆိုပါတယ်တနိုင်ငံလုံးအတိုင်းအတာနဲ့တော့ပထမနှစ်မှာစစ်ကောင်စီရဲ့စခန်း28ခုကိုသိမ်းပိုက်နိုင်ခဲ့ပြီးဒုတိယနှစ်မှာတော့စခန်းပေါင်း109ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့ NUG ကဆိုပါတယ်ရှင်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။စကိုင်းတိုင်းမုံရွာမြို့နယ်ကျဲမုံရွာအနာကကာကွယ်ရေးတပ်ဖွဲ့တို့ရဲ့လက်နက်ထုတ်လုပ်ရေးစခန်းစီးနှင်းခံရပြီးတော့ကာကွယ်ရေးတပ်ဖွဲ့ဝင်၄ယောက်တေဆုံးပြီး၂ယောက်ဆဲကုသမှုခံယူနေရပါတယ်။စက်တင်ဘာလ6ရက်နေ့မနက်ပိုင်း 9:00 လောက်ကအင်အား80လောက်ပါတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာစခန်းရှိတဲ့နေရာကိုရောက်လာပြီးတော့စီးနှင်းခံရတာဖြစ်တယ်လို့မုံရွာခရင်တပ်ရင်း7တာဝန်ရှိသူတယောက်ကပြောပါတယ်။စီးနှင်းခံရတဲ့ကာကွယ်ရေးတပ်ဖွဲ့ဟာပြည်ခဲ့တဲ့ဧပြီလအလောက်ကပဲမုံရွာခရင်တပ်ရင်း7
တက်ခွဲ3တက်ဆုတိအဖြစ်ဝင်ရောက်လာတဲ့မုံရွာဖိခေါက်ဒီဖ ens force အဖွဲ့ရဲ့ထုတ်လုပ်ရေးစခန်းဖြစ်ပါတယ်စီကောင်စီတပ်ဖွဲ့တွေဟာမုံရွာအနောက်မြောက်တန်းစစ်ဌာနချုပ်ကလာတဲ့ခမရ908တပ်ရင်းဖြစ်တယ်လို့ဆိုရပြီးတော့တည်င်းပေးတလန်တွေကြောင့်ဖြစ်တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကတုံ့တက်ပါတယ်။ထုတ်လုပ်ရေးစခန်းစီးနင်းခံရမှုအထက်မှာတည်ဆုံခဲ့ရတဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအထက်မှာမုံရွာခရိုင်တပ်ရင်း7ရဲ့တပ်ဖွဲ့ဝင်ဖြစ်တဲ့အသက်19နှစ်အရွယ်ကိုဖိုးတကြံခေါ်ကိုအောင်ခန့်ဆိုသူလည်းပါပြီးတော့ဂျန်နဲ့3ယောက်ကတော့တခြားကာကွယ်ရေးတပ်ဖွဲ့တွေဖြစ်ပါတယ်။ဒါအပြင်လက်နက်ခဲယံတချို့လည်းတင်းစီခံလိုက်ရတယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။ဂရီနီပြည်နယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာရှိတဲ့စစ်ပေးရှောင်စခန်းတချို့မှာမိုးကလိုအပ်နေဆဲဖြစ်ပြီးအခုရက်ပိုင်းအတွင်းမိုးအဆက်မပြတ်ရွာနေတာကြောင့်စစ်ပေးရှောင်တွေဟာပေါက်ပြဲနေတဲ့တဲအိမ်တွေမှာနေထိုင်နေရတယ်လို့ပြောပါတယ်။မိုးကမလုံလောက်တာကြောင့်မိုးကအဟောင်းကိုပဲထပ်ပြီးတော့အသုံးပြုနေရတယ်လို့မိုးရွာတဲ့အချိန်မှာမိုးကမလုံလောက်တဲ့အတွက်အဲ့ချိန်နဲ့ချက်ပြုတ်စားတော့ချိန်တွေမှာလည်းအခက်အခဲရှိနေတယ်လို့စစ်ပေးရှောင်စခန်းတစ်ခုကဥက္ကဋ္ဌကပြောပါတယ်စစ်ပေးရှောင်တွေဟာဝင်ငွေရတဲ့အသက်မိုးဝမ်းကြောင့်အလောက်ကင်မရှိကြတဲ့အပြင်စားရေးတောက်ရေးအတွက်ပဲအဓိကဦးစားပေးပြီးတော့စုဆောင်းဝယ်ယူနေရတာကြောင့်မိုးကမဝယ်နိုင်ကြဘူးလို့စစ်ပေးရှောင်တွေကဆိုပါတယ်မိုးကတစ်ထည်ကို6လဝန်းကျင်လောက်ပဲကောင်းကောင်းအသုံးပြုလို့ရပြီးအရင်သုံးထားတဲ့မိုးကတွေကတော့ဆွေးမြေ့ဆုပ်ပြဲကုန်လို့အမိုးလုံတော့ဘူးလို့ဆိုကြပါရယ်စစ်ပေးဆောင်စခန်းတိုင်းလူလူကမိုးကလိုအပ်ချက်တွေရှိနေပြီးအင်ဂျင်90အတွက်အရေးပေါ်လိုအပ်မှုရှိနေတယ်လို့ဆိုပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါရယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်မှာစစ်ကောင်စီတပ်ကခရီးသွားပြည်သူတွေအပေါ်စစ်ဆေးမှုတွေအရင်ကထပ်ပို့ပြီးတော့တင်းကျပ်နေပါတယ်ဘလောက်ထိတင်းကျပ်တယ်ဘာတွေအခက်အခဲတွေ့နေကြတယ်ဆိုတာကိုတော့နရင်ဂျရာအိမ်မြက်ခိုင်ကသတင်းပေးပို့ထားပါတယ်စစ်တွေရန်ကုန်ကားလိုက်တလျှောက်ကကြောက်တန်းဂိတ်ကြောက်တော့တမဂိတ်အပါအဝင်စစ်စီရေးဂိတ်ဆေးကူကျော်နဲ့အန်းတောင်ကုန်ကားလန်းကစစ်စီရေးဂိတ်တချို့မှာလေစစ်ကောင်စီတပ်ကခီးသွွားရီနဲ့ကားတွေကိုစစ်ဆီးမှုတွေတင်းကျပ်နေတာဖြစ်ပါတယ်စစ်တွေမြောက်ဦးကိုသွာလာဖျက်သန်းနေတဲ့ခီးသည်ရင်တွေကိုလည်းအခုရက်ပိုင်းအတွင်းမှာတင်းတင်းကြပ်ကြပ်စစ်ဆီးမှုတွေခက်ဆက်ဆိုက်ပြုလုပ်နေတယ်လို့ရေမောင်းတယောက်ကပြောဆိုပါတယ်ခီးကားတော့ကဒီမှာလမ်းမှာပနာရစိတ်ကြက်ကလူကြီးစိတ်ဆေးစရီလုံးတယ်အမေမဲ့တယ်လို့ဆိုတော့နည်းနည်းစိတ်မလုံခုံမှုတွေဖျက်ရဲရပိဒနာဟိုစိတ်မပောက်ဝနာလာလာခါမှာဘယ်ပုံစံမျိုးရှိဖြစ်ကြပါဒါအပြင်အချိန်ကြာကြီးစစ်ဆေးနေမှုတွေကြောင့်ခရီးသည်တွေစိတ်အနှောင့်အယှက်ဖြစ်ရပြီးစိတ်မလုံခြုံမှုဖြစ်နေရတယ်လို့မြောက်ဦးမြို့နယ်ထိပ်ဝပြင်ကြီးဝသားတယောက်ကပြောပါတယ်စိတ်ဖြစ်ပါမယ်ဘယ်ဘယ်မဘုံဘာလားစီဒီဘာလားတာမျိုးစီဝါဒီဘာလားဘယ်မှာကြောက်တန်းကိမှာစိုက်ပါရဲ့တဲမာကိကြောက်တော့တဲမာကိမှာဆိုရင်ခီးတလေးဆမ်းလာလမ်းလျှောက်လို့လာပါရဲ့တကူလည်းမစိုက်ဖက်နဲ့ဆိုရခိုင်ကစစ်စီရေးဂိတ်တချို့မှာစစ်စီရေးတွေပြန်လေတင်းကျပ်နေတယ်လို့စေဝါတည်ယူခွင့်နဲ့အင်းဆောက်ပရိဘောကပစ္စည်းတွေကိုတည်ယူရမှာလဲနေလုံလက်မှတ်ပါမှာပဲတည်ယူခွင့်ရကြတာပါရခိုင်မှာ2018ခုနှစ်ကတိုက်ပွဲတွေစတင်ဖြစ်ပွားခဲ့ခြင်းကစပြီးလက်ရှိအချိန်အထိစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့အပြည့်အခက်ရစေးထားကြတဲ့အချိန်အထိစစ်ကောင်စီဟာရခိုင်ပြည်နယ်အတွင်းဒေသခံတွေကိုသွာလာရေးမှစစ်ဆေးရေးတင်းကျပ်တောင်းစေဝါတည်ယူခွင့်တွေကိုပိတ်ပင်တာတွေပြုလုပ်နေတာဖြစ်ပါတယ်ကံမြို့နယ်လုံခင်ရက်ွက်ထဲမှာရှိတဲ့စစ်တပ်ကုန်းကစစ်ကောင်စီတပ်နဲ့ရဲတွေဟာလမ်းသွားလမ်းလာပြည်သူတွေစီကနေပါသမျှပတ်စံတွေကိုတောင်းနေလို့ရဲသားပြည်သူတွေသွာလာရေးမှာပို့ပြီးတော့ခက်ခဲလာတယ်လို့လုံခင်ရက်ွက်မှာနေထိုင်တဲ့သူတယောက်ကပြောပါရယ်အသေးစိတ်ကိုတော့ကချင်သတင်းဌာနသမီးကသတင်းပေးပို့ထားပါရယ်
စစ်ကောင်စီတပ်တွေဟာပြည်ခဲ့တဲ့ဇူလကနေစပြီးတော့လုံခင်ရက်ွက်စာတင်ကြောင်းနဲ့မျက်နှာချင်းဆိုင်မှာရှိတဲ့စစ်တပ်ကုန်းကနေစစ်သားနဲ့ရဲအင်အား30လောက်ဟာညတိုင်းလမ်းမပေါ်မှာဆင်းပြီးတော့ငွေတောင်းနေတာတွေပိုဆိုးလာနေတယ်လို့လုံခင်ရက်ွက်မှာရှိတဲ့အမျိုးသားတယောက်ကခုလိုပြောပါဗျ။လုံခင်လို့ချောင်းတီဘာပေါ့နေတော့တော့လုံခင်စာတင်ကြောင်းရှိရဆာတင်ကြောင်းရှိတာတကုန်းရှိတယ်စာရင်ကြောင်းနဲ့မျက်နှာချင်းဆိုင်မှာစစ်တပ်ကုန်းရှိတယ်။ပြီးရင်ပြီးရင်စာရင်ရောက်ရှိခဲ့တဲ့မှာပဲခိုက်တက်ကော။တော့စင်နိုင်တော့ပဲမို့နော်။စင်နိုင်တော့ဆက်နိုင်ခဏရအချိန်မှာတော့စဉ်းစားမိမှာဒါကကားတွေကိုစစ်တာနဲ့နိုင်ငံရေးကိစ္စနဲ့စစ်တာကိုမဆက်မတော့တော့ဘို့နေတော့။မပေးလို့မရအောင်ကိုလုံးမေးရ။အဲ့ဒါ၃လပိုင်း၃လ၄လပိုင်း၄လအားလုံးပေးရ။တရူးကြိုက်လို့ရှိရင်ကိုယ်ကြောက်ပါကြောက်ပါကြောက်ကြိုက်ရှင်ကြောက်ပါရရှာတော့လား။အဲ့ဒီစစ်ကောင်စစ်တပ်တွေဟာနေ့လေနေ့ခင်းမှာစစ်ဆေးတာမဟုတ်ပဲညစင်နိုင်နောက်ပိုင်းစစ်ဆေးတာဖြစ်ပြီးတော့သူတို့စစ်ဆေးငွေတောင်းတဲ့ချိန်မှာအသာတကြီးစစ်ဆေးမခံတဲ့သူတွေကိုရိုက်နှက်တာတွေရှိသလိုအဆိုင်ကေကားတွေမှာပါလာတဲ့ပတ်စံနဲ့အကြောက်ကြီးတဲ့တက်မြေးပါမကြမ်းလူယူတာတွေလုပ်နေတယ်လို့သူကဆက်ပြောပါတယ်လက်ရှိလမ်းသွားလမ်းလာရတားပြည်သူတွေကိုစစ်ဆေးပြီးငွေတောင်းနေတဲ့သူတွေဟာစစ်တပ်ကုန်းစခန်းမှာနေထိုင်တဲ့စစ်သားတွေအပြင်ရဲတွေအများဆုံးဖြစ်ပြီးတော့အခုနောက်ပိုင်းရေးကင်းပုံစံထားတဲ့နေရာတွေဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်ရှင်စကိုင်းတိုင်းကလေးမြို့နယ်ထဲမှာစစ်ကောင်စီတပ်ရဲ့နေအိမ်မိရှုမှုနဲ့စစ်ရေးပဋိပက္ခတွေကြောင့်ကာလရွှေကြာစစ်ဘေးတိမ်းရှောင်နေရတဲ့ပြည်သူတွေစားနပ်ရိက္ခာအကူအညီတွေလိုအပ်နေကြပါတယ်ကလေးတောင်ပိုင်းဒေသကတောင်းနဲ့ချီတဲ့ပြည်သူတွေဟာနေရဲစွန့်ခွာစစ်ဘေးရှောင်နေရချိန်မှာကုန်စည်နှုံးတွေအဆမတန်မြင့်တက်မှုကစစ်ဘေးရှောင်ပြည်သူတွေကိုပို့ပြီးတော့ဒုက္ခရောက်စေပါတယ်ဒီကြောင့်အပြည့်စုံကိုတော့ခွန်နှုတ်တုံသတင်းဌာနက Saliva Corp ကသတင်းပေးပို့ထားပါတယ်ရှင်စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားထိတွေ့တိုက်ပွဲတွေဖြစ်ပွားမှုနဲ့အတူစစ်တပ်ရဲ့နေအိမ်တွေကိုမိရှို့ဖျက်ဆီးမှုတွေကြောင့်ခလေးမျိုးနဲ့အတွင်းကတောင်းနဲ့ရှိတဲ့ပြည်သူတွေဟာနေရာစွန့်ခွာထွက်ပြေးနေရတာနှစ်နှစ်ကြာမြင့်ပြီးဖြစ်ပါတယ်စစ်ချောင်းပြည်သူတွေဟာနေစဉ်စားဝတ်နေရေးအတွက်တတ်နိုင်တဲ့ဘက်ကရုန်းကန်ရှာဖွေနေကြပြီးမယ်ကုန်စည်နှုန်းတွေအစမတန်ဆက်လက်မြင့်တက်နေမှုကဝင်ငွေနဲ့ထွက်ငွေမမျှဘဲခက်ခဲကြုံနေကြတဲ့အတွက်အခြေခံစားနပ်ရိက္ခာတွေလိုအပ်နေတယ်လို့ခလေးမျိုးနဲ့စစ်ဘေးချောင်းကူညီရေးအဖွဲ့ကတာဝန်ရှိသူတဦးကပြောပါတယ်ကျွန်တော်အထက်ကစောင့်ဝင်နေပါတော့အခုချိန်မှာတောက်တလည်းမပေါ်သေးဘူးဆိုတော့တန်စီတယ်လေအင်မတန်မြင့်နေဗျာ။ IR မြန်ဆန်တဲ့ဒင်းဝင်ဆိုရင်၈000ခွဲရှိနေဗျာ။တဲ့အိဆန်တသိန်း3000ဗျာ။အလုပ်တွေဆန်စေးတက်နေတော့ဒီအလုပ်အကန့်ရရှိတယ်။တနေ့1000ခွဲလောက်ရတယ်။တို့မဆန်တဲ့ဒင်းကိုတသိန်း3000ဖြစ်တဲ့အတွက်ဝင်ငွေနဲ့ထောက်ငွေမမြောက်ဖြစ်နေတယ်ဗျာ။တယောက်ထည့်ဆန်တဲ့ဒင်းရောက်ဖို့ရေတယောက်က၁၀ရက်လောက်လုပ်လို့ရတယ်ဗျာ။အလုံးဝအဆင်မပြေဘူးဖြစ်နေတယ်ဗျာ။စပေးဆောင်နေရလဲလေ။လူရှင်ရှိတော့ကျွန်တော်အဓိကတော့ရိတ်ခါပိုင်းမှာကျွန်တော်အခွင့်အရေးတောင်းချင်တာပေါ့။အဲ့တော့ကျွန်တော်စပေးဆောင်တဲ့ပထမချက်ကကျွန်တော်ရခပိုင်းတော့မှဒုတိယချက်ကကျွန်တော်အမိုးအခိုင်လူအပ်တယ်ဗျ။စစ်ချောင်းပြည်သူတွေအတွက် NUG အစိုးရရဲ့ကူညီထောက်ပံ့မှုနဲ့ပြည်တွင်းပြည်ပရပ်ဖက်အဖွဲ့အစည်းတွေရဲ့ကူညီထောက်ပံ့မှုတချို့ရရှိပေမယ့်အရင်ကတည်းကပုံမှန်နေပါလာတယ်လို့စစ်ချောင်းကူညီနေသူတွေကပြောပါတယ်။လက်ရှိမှာလေယာရေးသိမ်းရေဖြစ်တဲ့အတွက်စပားဆိုင်ရှင်းနှမ်းဆိုင်ရှင်းပါဝင်တောင်းလူအငှားလိုက်ရှင်းနဲ့စစ်ချောင်းတွေဟာစားဝတ်နေရေးအတွက်ပြင်းရှင်းနေကြပါတယ်။စစ်ချောင်းပြည်သူတွေအတွက်ကလေးမျိုးနယ်တောင်ပိုင်းမှာသာစစ်ချောင်းစခန်းတွေတိစောက်ပေးနိုင်ပြီးမြောက်ပိုင်းမှာစစ်ချောင်းစခန်းတွေတိစောက်ပေးနိုင်မှုမရှိသေးတဲ့အတွက်စစ်ချောင်းအများစုကဆွေမျိုးမိတ်ဆွေအိမ်တွေမှာပိုလိုနေကြပြီးတချို့ကအကူအညီတွေလိုအပ်နေပါတယ်စစ်ဘေးချောင်းစခန်းတွေမှာပညာသင်နေတဲ့ကျောင်းသားကျောင်းသူထောင်ကျော်အပြင် CDN ဆရာဆရာမနဲ့လူအပေးဆရာဆရာမ400ကျော်ရှိပြီးသူတို့အတွက်လည်းထောက်ပံ့တွေလိုအပ်နေပါတယ်ခလေးမျိုးနယ်မှာစစ်ကောင်စီရဲ့ရွာလုံးချင်းမိရှုခံရမှုကြောင့်ဒီရွာ9ရွာကဒေသခံပြည်သူ1000နီးပါးစစ်ဘေးချောင်းနေရပြီးတိုက်ပွဲဖြစ်ပွားမှုကြောင့်ယာယီစစ်ဘေးချောင်းပြည်သူတွေက1000နီးပါးရှိပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။